မင်္ဂလာပါမျိုးတို့ရေတချိန်ချိန်ကြရဗျာနော်လိုအပ်လာရင်ဗျာပတ်ဖိုးမောင်းတက်အောင်နော်ပတ်ဖိုးမောင်းဒီဗီဒီယိုလေးကိုပြန်လည်ပြီးမျှဝေပေးလိုက်ပါရနော်ဒါကတော့နော်တော့ကြောင်းဗျာနော်တော့အိမ်တွေကိုထည့်ပြီးတော့ဗျာစက်နှိုးမယ်ပေါ့နော်ပြီးလို့ရှိရင်တော့အိမ်နာခလုတ်လေးကိုတဝက်လောက်လှည့်လိုက်မယ်ဗျာပြီးသွားရင်တော့နော်ကျွန်တော်တို့ဖင်နိုင်ကုန်းဘေးမှာပါတဲ့နော်အတန်လေးကိုဗျာကျွန်တော်တင်လိုက်မယ်ပြီးရင်တော့ဗျာညာဘကခလုတ်ကိုပေါ့နော်အနောက်ကိုဆွဲလို့ရှိရင်ဗျာကောမတယ်အရှိကိုတွန်းလို့ရှိရင်ကောရှတယ်ကျွန်တော်တို့ဘယ်ဘက်ကိုတွန်းလိုက်မယ်ဆိုလို့ရှိရင်ဗျာမြေကိုကုတ်ယူမယ်ပြီးလို့ရှိရင်တော့နောက်ကိုပြန်ဆွဲရင်တော့မြောက်တင်မယ်မြေကုတ်ပြီးမြောက်တင်မယ်ပြီးရင်ညာဘက်ကိုတွန်းရင်ကုတ်ထားတဲ့မြေကိုပြန်ရှတယ်ဗျာပြီးရင်တော့ဒါကတော့ဘယ်ဘက်ကခလုတ်ပေါ့နော်လက်ရဘယ်ဘက်ကခလုတ်ကိုရှေ့ကိုတွန်းလို့ရှိရင်ဘောအရှေ့ကိုစန့်တန်းတယ်အနောက်ကိုဆွဲရင်ပြန်ပြီးတော့ကျွန်တော်တို့လက်ကိုတိမ့်တယ်ဘယ်ဘက်ကိုတွန်းလို့ရှိရင်တော့နော်ဘကူကဘယ်ဘက်ကိုလှည့်မယ်ညာဘက်ကိုတွန်းရင်ညာဘက်ကိုလှည့်မယ်ကျွန်တော်တို့အရှေ့ကနော်ခလုတ်နှစ်ခုပေါ့နော်တန်ချောင်းနဲ့တွေ့ထားခလုတ်နှစ်ခုကတော့အရှေ့ကိုတွန်းလို့ရှိရင်ဗျာအရှေ့ကိုသွားမယ်အနောက်ကိုဆွဲရင်တော့အနောက်ကိုစုပ်မယ်ဒါတော့နော်ဘယ်ဘက်ကဥစ္စာကိုတွန်းလို့ရှိရင်ဘယ်ဘက်ကိုလှည့်မယ်ညာဘက်ကဥစ္စာကိုတွန်းလို့ရှိရင်ညာဘက်ကိုလှည့်မယ်